่าเปียวเอ้ยพ่อกูอ่ะไอ้หนูไม่ซีไหย่ดาบ่ตูย้อว่ะเลยอ่ะพ่อเปียวงาหลุมีใช้ตัวไอ้ไก่ดาวงาเปียวอ่ะพ่อกูย้อเนาะไอ้เนี่ยมาไปกูเนี่ยอยากจ้าวอ่ะชิเน่เต็งเนี่ยย้อว่าล่ะบ่เนาะคาลิไจ้ไก่ดาวอ่ะยะลิอเปียหลุสวยหม้อแท้อ่ะยะแค่ได้บ่พ่อพี่ตัวเปียวแต่คาลิได้รู้สิตัวเมียๆบ่เนาะพ่อแซ่คาแรคเตอร์อ่ะยะเว้ยย้าวย้อเลยบ่ไอ้อ่ะมาเว้ยลงไหนอ่ะมีอ่ะบ่แต่แม้ตูอ่ะเต็งไม่ยกมาได้อูตูไอ้ยกหีอนิจายะตัวเต็งยกหียกมาแล้วก็ไม่ยกติดอ่ะเนาะแต่ตูแกอาการสมมุติทําไปแล้วก็เมนกลีท้ายไอ้แม็กก็ตะเก้โหผ่องคูมาอย่าได้ไอ้น้องนี่ป้าโหจะไปบ่เนาะสรุปโหเจ้าเนี่ยจะเอาตีขออมีนี่ประมาณมีทีแล้วเว้ยโหวิ่งเฉยไลฟ์กดตัวมาสรุปคู่ขี้อนิจายะสมมุติอีอ่ะแทบกูไปแล้วอนิจาเลยซึ้งได้อ่ะมั้ยตัวฉินก็ไม่ยี้ไม่ยังไงลุเลยတော့မဟုတ်ဘူးဒါပေမဲ့ဟောပြောပြလိုက်လို့ရှင်လဲ spoil ဖြစ်သွားနိုင်တယ်ပေါ့เนาะဘာဖြစ်လဲဆိုဒီဇလန်းရဲ့အဓိက main အချက်ကလည်းအဲ့ဒါလေးဖြစ်နေလို့ပေါ့เนาะဆိုတော့ကြည့်ပြောမှာပဲပြောပြီးအဲ့လိုမျိုးပေါ့ယောက်ျားရဲ့လူဝင်ချက်ကိုဟိုနောက်ကျမှပြပြချင်းသိရပေါ့ဟိုကူတာတည့်ရလို့ရှင်လဲအဲ့လန်ကိုရှောက်ခင်မှာမဟုတ်ဘူးပေါ့เนาะဆိုတော့ဒီကားလေးကတော့ပြောမယ်ဆိုစိတ်ရောလူရောအရန်ပင်ပန်းခဲ့ရတဲ့ကားလေးပေါ့ဟုတ်ဟိုကူကစ်ဆိုတော့ပို့ပြောတော့စီနေရတာပေါ့เนาะရှိရလားမရှိရလားအဲ့လိုမျိုးရောဒီထဲမှာတော့မိုးတော်တာဆိုရဲတချီးမလေးပေါ့เนาะသူကအရန်လဲထက်တယ်အေးစီးရနေတက်တယ်ပြီးတော့ဟိုအဖေကသုံးသွားတဲ့အချိန်မှာဒီတာဝန်နဲ့အားလုံးကြောက်သေးပဲတော့ဟာဥဆောင်ရတယ်ပေါ့เนาะဆိုအဲ့လိုမျိုးထက်မြက်တဲ့မျိုးအိမ်တောင်ရှင်အမျိုးသမီးတယောက်နေရနေပြောပါမယ်ပြုတ်ဆောင်ထားတယ်ပေါ့เนาะအဲ့လိုပဲသူကသူ့ယောက်ျားကိုအရန်ချစ်တယ်အရန်ချစ်တယ်အဲ့လိုအရန်လဲဟိုအရေးကြီးကြီးတည်နေရပေါ့เนาะဒီနေ့ကျတော့သူ့ယောက်ျားရဲ့ပုံစံလေးရပြီးပြီးပြောင်းလာတဲ့ပုံမှာကိုကလည်းဖြည်းဖြည်းနဲ့တည်လာတဲ့အချိန်မှာမှအဲ့လိုပြဿနာလေးစလာပေါ့အဲ့လိုအိမ်တောင်နဲ့ဆက်ကတော့အရှိမာတော့ရိုက်ကူရဒါပေမဲ့ဟိုလောင်ရတာလဲပြောမှဆိုဒါကတော့ပို့ပြောလောင်ရတာပေါ့ဘာလဲစင်းနေဆိုလို့ရှင်လေးနောက်ဆုံးစင်းဆိုတော့မူးတော်တော်နဲ့ဖြုံးလို့မရခဲ့ဘူးပေါ့နော်ဟိုအရန်ကိုရှင်ထဲမှာခံစားရပြီးတော့ဟိုမမေရအဲ့လိုမူးရန်ရနေတဲ့အချိန်မှာအဲ့လိုခါအင်းကြီးလိုပါပေါ့နော်ဒီစတင်ပိုင်းကပြင်တာစင်တာကြာတော့တော့စိတ်ကြီးအရန်ရှုပ်သွားတယ်ပေါ့နော်ဒါကမှအဲ့လိုဖြစ်လို့မျိုး character တစ်ခုဒီမှာမျောပြီးတော့ညောက်သွားမျိုးဖြစ်ခဲ့ဘူးပေါ့နော်ဒါပေမဲ့အဲ့စင်မာတော်တော့လို့ကနာတာဝမ်းနေတာရူကြုံရဖြစ်တာနောင်နာရတာအကုန်လုံး mix feeling ဖြစ်သွားတယ်ပေါ့နော်ဆိုအဲ့ဆရာတော်ကိုအမှန်ရပေါ့ပုံမှန်ပါပဲသူ့ကိုကိုအရန်ဟိုအကောင်းမြင်ရလားမသိဘူးနောက်တော့ကိုကနေဆိုင်ရနေကြတော့လေလေတော့ပေါ်ရဲ့ဟောင်တယောက်ဖြစ်နေပေါ့နော်သူကအမြဲကိုလည်းအားပေးရဲ့အမအဲ့မှာဗျာလေးတွေဘလို့သူကအလိုမျိုးကိုအားကြပြီးတော့ဉာဏ်လာပြောရယ်ပေါ့နော်ဆိုကိုကလည်းသူ့တင်ပြပြရလေးရှင်းပေါ့ဗျာလေးဆိုလို့လို့ဆိုတော့ငဲကြတော့အရှိတကားလည်းစုံခဲ့ပြီးတော့လေဒီကားထဲမှာကျတော့နည်းနည်းလို့ပေးယူမများနဲ့တက်နိုင်ပြီပဲနဲ့ရိုက်ခဲ့ဖြစ်တယ်ပေါ့ပြောတော့သူကတော့ဘောကနည်းနည်းတော့ရှိတယ်ဘူးသူ့လို့သူကဖြူတယ်မှာရဲ့အိမ်မတော်ဝလာပြီဆိုတော့ဘာအောင်ရှိန်ရှိန်ပဲတောက်တော့တောက်နေမှာမသိတော့အဲ့လိုမျိုးခါလေးကြတော့ဘောကပြောပါတော့အေးစစ်စစ်စိတ်ကိုချော့ထားမှာပဲဖြူစင်းနေကြတော့လေပို့ပြီးတော့မှအတင်လို့လို့ကောင်းတာပေါ့ပေါင်စီနီယာရဲ့လို့လည်းတော့မဟုတ်ပါဘူးဒါပေမဲ့သူကတော့ကိုဘောကတော့ရှိကိုလည်းရောက်တဲ့ခါကျတော့ကိုအားကြလို့လို့လေးစားရလို့သူကလိုတိုင်းမင်းလာမျိုးဆွေးနေတာမျိုးအဲ့လိုမျိုးရှိရပါဟုတ်ချမ်းမင်းနေကြတော့တော့ဘောကဒီကားထဲမှာအစုံတော့နေပါတယ်ဒါပေမဲ့ကိုချမ်းမင်းကလည်းကြရသူရဲ့ဆက်ရုပ်ကိုအကောင်ဆုံးပုံပေါ်သွားတယ်ပေါ့ဟုတ်အဲ့တော့ဒီကားလေးကလေအရောက်စီတိုင်းရောက်စီတိုင်းရဲ့ကိုယ်ရဲ့ဆက်ရုပ်ကိုနေကြလေးလုံနိုင်တဲ့အတွက်ကြောင့်ဆက်တော့ပို့ပြီးကြွားသွားပေါ့နော်ခိုင်းကန်ကအကောင်လုံးအတွက်အရေးကြီးနေတဲ့ကားလေးဖြစ်တဲ့ခါကြောင့်လေအကောင်လုံးကအရန်ကိုပင်ပန်းခဲ့ရတယ်တော့ဟောဆိုပြီးရိုက်တဲ့အချိန်တော့ဆိုရင် April လောက်ဖြစ်မယ်ထင်တယ်အရန်ပူတဲ့အချိန်ပေါ့နော်ဟောပြီးကျွန်တော်ကလည်းပင်းနေပေါ့တထည်သမီးဆိုတော့ကုတ်လေးနဲ့ရုံးဝင်ရုံးကတထည်မကြီးဆိုတော့စိုင်းနဲ့မိုင်းနေပါပဲအဲ့လိုအောက်တို့ထွက်ရမြင်ဆိုအရန်ပူတာပေါ့နော်ရာဒီဦးသူကလည်းအဲ့ကလာအရန်ပူတဲ့ကလာတော့ဘောလို့စဉ်းစားလိုက်နောက်နှစ်တည်းဆိုရင်လို့ April ဆိုရှင် series မရိုက်တော့ဘူးအရန်ပူလို့ပေါ့နော်ရာဒီဦးသူကလည်းဒီခါလေးတိုင်းမူးကိုဖြစ်တယ်ပေါ့နော်ခါကြိုက်ခေါငူရတော့ပဲ idea ရင်းနေတာရာဒီဦးသူအရန်ပူရင်စိတ်တွေကပိုအိုက်လာမျိုးရှိရပေါ့နော်ဆိုတော့ရာဒီဦးသူကလည်းရဲ့ရေးပါဒီကားကတော့ရေပူသမားလေးမှမအလောင်ဆိုပေမဲ့လည်းလေဘလိုမျိုးဟိုးအလောင်ကားမျိုးမဟုတ်ဘူးအီးလေးနဲ့သွားမှသူဆက်ကဘလိုမျိုးအရင်ဆက်ရှိနေတက်ပြီးအဲ့လိုမျိုးမဟုတ်ဘူးပုံစံမျိုးလေးကဇလန်းလေးရဲ့သဘောတဘာဝအရာပါတဲ့ character တိုင်းအရလို့သူအီးအီးလေးနဲ့ဖြစ်သွားတဲ့အရာမျိုးလေးဆိုတော့လေဟိုမျောလင့်ထားလောက်ဆိုရေကူတီကြလေးရေကူထားတဲ့အတွက်ကြောင့်တော့ပြည့်စက်တည်တိုင်းနေတတ်မယ်လို့လည်းမျောလင့်နေအဲနောက်တစ်ခုကကျတော့ဒီ channel တက်မှာပြသနေရတာဖြစ်တော့ကြတော့ပြည့်စက်တည်ကချိုးကြလဲရမ်းကြည့်တင်ပေးမယ်လေဖိုင်းလို့ရတယ်ဒီလိုခက်ခဲလေးရှေ့လို့တော့ကြားရပေါ့နော်ဒီကားလေးကဆိုရင်တော့ဒီ orchestra
ငါရဲ့နေရာနေစပြောတော့အပတ်စဉ်စနေတနင်္ဂနွေနေ့တိုင်းဒီ Heaply application မှာပြန်ပြီးကြည့်လို့ရတော့မယ်ပေါ့နော်အဲ့ဒါကျွန်တော် rate တွေအတွက်ပို့ပြောအဆင်ပြေရပေါ့နော်အခုကျတော့အခုဆိုအပိုင်းပြည့်တော့အချို့မကြည့်ရဘူးပေါ့နော် channel ကကျတော့အပြစ်ဖြစ်နေရောလေအဲ့လို rule ဟာလေးရဲ့ခါကြိုင်လဲအကြည့်ကြည့်ပြောရင်အကျဉ်းအမှုပြုစေဆိုတာလဲမှန်တယ်အဲ့ဒါကိုလဲထောက်ခဲ့တယ်ပေါ့နော်ကာလေးအလောင်းကားရရင်လဲလေစိုက်ကိုတွေဝင်တယ်အဲ့လိုမျိုးသာဆိုရင်ဒါရုပ်ရှင်တွေမှမလို့ကွာသိရတယ်ပြန်လာဆိုရင်ဒါနောက်ပြန်လဲလို့မရတဲ့ဇလန်းတွေလည်းအများကြီးရှိတော့အာပြောတော့ပါဦးရင်းအောင်နေသွားအဲ့ကြောင့်ပြောနောက်ကအလောင်းကားဆိုလို့တန်းဟောင်းစကားပဲဒီကြလေးကြည့်လိုက်ရပြီးတော့ World Premiere Last ပေါ့နော်ဟုတ်ခုနှစ်တူတော့လည်းအဆင်ပြေပါတယ်အရင်တော့လည်းလိုက်မပြောတော့ဘူးတော့ဘာလို့စိတ်ထဲမှာထင်တာတော့လေအချက်ဆိုရဲအရာကြီးကလည်းအဆန်ချက်မရှိဘူးပေါ့နော်ကျောင်းနဲ့ကျောင်းအမြင်ကလည်းမတူဘူးဆိုတော့ကိုယ့်ရဲ့အိမ်ထောင်ပုံကိုရွေးချယ်လာတဲ့အပေါ်မှာလည်းကျောင်းနဲ့ကျောင်းအမြင်ကြီးကလည်းတူမှာမဟုတ်ဘူးပေါ့နော်ဆိုတော့ဟိုစိတ်ပူတာတော့လူတိုင်းကတော့စိတ်ပူတဲ့နေရာစိတ်ပူတတ်ကြတာပဲဒါပေမဲ့ဟိုကိုယ့်ရဲ့အတွင်းကိုယ့်ပြင်နဲ့ကိုတိုင်းကြတော့ဆိုတော့လေတော့ကိုယ့်အဲ့ဒါတော့အများကြီးတော့ပြောတတ်ဘူးပေါ့ဟုတ်ကဲ့ printed ဒီအားလုံးပဲတော့ဟိုရဲ့ကျမရဲ့ခင်မွေးရုပ်ပဲချက်ကိုကြည့်ရှုအားပေးကြပါဦးလို့ဟိုလိုအပ်တာတွေရှိလို့ရှင်နေတော့ကိုယ့်ကိုပြဆက်ပြီးတော့နားနေပြပါတော့ကိုယ့်ရဲ့ item ဘိုင်းနဲ့ပတ်သက်ပြီးတော့ဝေဖန်ဆုံးသက်ချင်တာရှိတယ်တော့ကိုယ့်ကိုဒါရိုက်လာပြောပါလို့အများကြီးလည်းကြိုးစားပါပါမယ်ဒီကားလေးကိုလည်းအားပေးကြပါဦး